အားလုံးပဲမင်္ဂလာပါခေါင်းရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ရဲ့ channel ကနေအမျိုးသားတွေအမျိုးသမီးတွေမှာအကျိုးအကျသာမကတစ်ခေါက်လုံးမှာပါတတ်တယ်မိတွေရဲ့အတိတ်နိမိတ်လက္ခဏာအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာသားမကကမ္ဘာမှာပါဖေတင်အတိတ်နိမိတ်ဆိုတာရှိကြပါတယ်ဒါကိုယုံကြည်သူရှိသလိုမယုံကြည်သူတွေလည်းရှိကြပါတယ်လူတွေရဲ့ခန္ဓာကိုယ်မှာပါလာတဲ့အမှတ်တွေနဲ့ပတ်သက်ပြီးရှေ့မှာဘာဖြစ်မယ်ဆိုတာသင်ဘဝအတွက်ကျော်တင်ဟော့ကင်းထုတ်ပြီးဟောနေတာတွေလည်းရှိပါတယ်။မှဲ့တွေကမွေးလာတွေကပါလာတာရှိတယ်လို့တချို့မှဲ့တွေကကြီးမပေါ်လာတာလည်းရှိပါတယ်။ဒီနေ့ပြောပြမှာကတော့အမျိုးသားတွေအမျိုးသမီးတွေမှာပါတဲ့မှဲ့တွေအကြောင်းပဲဖြစ်ပါတယ်။မှဲ့ပေါက်တဲ့နေရာလိုက်ပြီးကံကောင်းမှုတွေကံဆိုးမှုတွေဖြစ်တတ်တာမို့အမျိုးသားတွေကမကအမျိုးသမီးတွေရဲ့ဘယ်နေရာမှာပေါက်တဲ့မှဲ့တွေကဘာဖြစ်မယ်ဆိုတာကျွန်တော်နဲ့အတူလိုက်ကြည့်ရအောင်ပါ။အမျိုးသားတွေမှာပါတဲ့မှဲ့တည်နေရာအော်နံပါတ်1အမှုပြင်းတဲ့မယ်မှက်ရှိလေငွေကြေးနဲ့ပတ်သက်ပြီးအဆွဆွဲခံရတဲ့အပူတော့ကများလိမ့်မယ်မိမိတွင်ရှိသည့်ထက်ပို၍လူအများကချမ်းသာသည်ကိုထင်မြင်တတ်တာကြောင့်ဒုက္ခရောက်တတ်ပါတယ်နံပါတ်2ညာဘက်မျက်ကုံးမွေးပေါ်တွင်မှက်ရှိပါကချမ်းသာမယ်ပစ္စည်းဥစ္စာပြည့်စုံလိမ့်မယ်လော့ကီစီစဉ်ဝါဝါသုံးဆောင်ခံစားရတတ်ပါတယ်နံပါတ်3ဘက်မျက်ကုံးမွေးပေါ်မှာမှက်ရှိရင်အယတမစက်တမလောင်းစားသမားဖြစ်တတ်တယ်လောင်းစားမှုကိုဇနီးများထက်ပင်ပို၍ချစ်ခင်ဆွေလာနှစ်သက်တတ်ပါတယ်။နှာခေါင်းတက်တဲ့နှာသီးထိပ်ပြတွင်မှက်ရှိရင်စာပေဆက်သွယ်ပင်တိတ်ဂီတအနုပညာရဲ့များမှာထင်ရှား၍အောင်မြင်ကြောကြားတတ်ပါတယ်။နံပါတ်၅ညာဘက်မျက်ခန်းအောင်မှာမှက်ရှိရင်မျက်နှာပွင့်လန်းတက်တယ်။နှာမြင်ချစ်ခင်၍အတန်ကြာသနာစေဟုသောဆူတောင်းဖြင့်ပြည့်စုံသူဖြစ်မယ်။လူအများရဲ့ချစ်ခင်ချင်းခံရတတ်တယ်။နံပါတ်၆ဘဲဘက်မျက်ခန်းအောင်မှာမှက်ရှိရင်လူမုန်းများတတ်တယ်။အလောက်ကန်ကန်ရမှာအတိုက်ခိုက်နဲ့ကြုံရတတ်တယ်။ငယ်စဉ်ကစင်ရဒုက္ခမျိုးကြုံတွေ့ရလိမ့်မယ်အခြေအမှစွန်စားတတ်တယ်ဒါဆိုတော့လောက်တတ်တယ်ဇနီးမယကိုချစ်ခင်သူဖြစ်မယ်ဇနီးမယရဲ့ဩဇာလွှမ်းမှုကိုခံရတတ်တယ်နံပါတ်9ညာဘက်မှာမို့တွင်စပယ်တင်မဲ့ရှိလင်မင်္ဂလိမယစိတ်ဝင်စားခြင်းကိုခံရတတ်တယ်မျက်နှာပွင့်လန်းတတ်ပါတယ်လောကကိုတရားသဘောဖြင့်ရှုမြင်တတ်သောသူဖြစ်တယ်အသက်ကြီးလာရင်ရေသေးရန်ပြုတတ်တယ်အများအကျိုးဆောင်သည့်သာသနာ့ပို့ကိုဖြစ်တတ်ပါတယ်နံပါတ်10ဘယ်ဘာပေါ်တွင်စပယ်တင်မဲ့ရှိပါကမိမချောတော့မို့တင်ရှားကြော်ကြသောမိမနှင့်အိမ်တော်ကြတတ်ပါれမိမတို့ရဲ့ချစ်ခင်ဆွေလန်းခြင်းကိုအထူးသဖြင့်ခံယူရတတ်ပါれနံပါတ်9နံပါတ်8ပြင်၌အောက်ဖက်နားတွင်မှက်ရှိလင်ချမ်းသာလင်ခဏတာမြသာဖြစ်မဲ့ဆင်းရဲပင်ပန်းတတ်တယ်နံပါတ်10ဘယ်ပပြင်အောက်တွင်တင်ရှားသောမှက်ရှိလင်ချမ်းသာကြီးပွားတတ်မဲ့ဘယ်လုံးမစိုးအောင်မြင်နာမည်ကြော်ကြတတ်ပါれနံပါတ်11မိသစ်တဲ့တွင်မှက်ရှိလင်ကိုယ်ပိုင်လုံငန်းဖြင့်ကြီးပွားချမ်းသာတတ်ပါれတရင်ကောင်းဖြင့်ကြော်ကြမဲ့ဝဆနေမိသေတဲ့ဝိုင်တွင်ထင်ရှားသောမရှိလင်ဒုက္ခဆင်းရဲမျိုးကိုကြုံတွေ့ရတတ်ပြီးနောက်ဆုံးတွင်အောင်မြင်တတ်တယ်ကဘာကျော်တဲ့ပုဂ္ဂိုလ်ဘူးပုဂ္ဂိုလ်များများဖြစ်ပါတယ်နံပါတ်7မျက်ရည်စီးကြရာလမ်းကြောင်းတက်တဲ့ဝဲရာတွင်မရှိလင်မရဆုံးတတ်တယ်သို့မဟုတ်အိမ်တော်ရဲ့ညံတတ်တဲ့စီးပွားရှာရာမှာပင်ပန်းတတ်ပါတယ်နံပါတ်14လက်ဘင်းတွင်မရှိလင်ချမ်းသာကြီးပွားတတ်တယ်အလောက်ကအကျံစီအောင်မြင်တတ်တယ်ဆင်းရဲလင်လည်းတခဏတာဖြစ်မမျော်လင့်ပဲမထင်မဲ့တော့အကြောင်းတစ်ခုခုဖြစ်ချမ်းသာကြွယ်ဝတတ်တယ်။နံပါတ်15ဘဲညာလက်မောင်းသို့မဟုတ်လက်ဖြံဘဲညာတွင်မှက်ရှိလျင်ဆင်းရဲသူဖြစ်ပါကလူလက်တန်းစားဘဝမှာအစဉ်ပြေတတ်တယ်။အလယ်လက်တန်းစားအစဉ်ဖြစ်လျင်ဇောတိကတည်းကဲ့သို့ချမ်းသာကြွယ်ဝသောတည်းဖြစ်တတ်တယ်။နံပါတ်16ရင်ဘက်ဘဲဘက်နဲ့ညာဘက်တွေမှာမှက်လုံးသည်ရှိရင်ရင်ဘက်အလယ်လက်တွေတွင်မှက်တလုံးခါးနားတွင်မှက်တလုံးပါရှိခြင်းကိုမှက်ဆွေလေလို့ခေါ်တယ်။အသက်ရှူ၍ဘုဒ္ဓအညာမျိုးမြင်ကြီးသောသူများရှေးလူကြီးများရဟန်းပညာရှိများ၏အဆိုအမိန့်အရယောက်ျားတွင်မှတ်ဆွေလျက်ရှိခြင်းအားရေကင်ဘွားဟောင်းကမင်းဖြစ်ခဲ့သူတို့အဆိုအမိန့်ရှိကြပါသည်မှတ်ဆွေလျက်ပါရှိသောသူသည်ဆင်းဒုက္ခနှင့်မကြုံတွေ့ရဘဲအစဉ်အတည်းမြင်မာတဲ့ဘဝမျိုးနှင့်နေထိုင်ရလိမ့်မယ်လူများ၏ကြင်ညိုကလေးသားခြင်းကိုခံရတတ်ပါသည်ဇနီးများပေါ်တွင်ဩဇာညောင်းတတ်ပါသည်နံပါတ်7ဘယ်ဘက်သို့ဘောညာဘက်ပေါင်းနဲ့မှက်ရှိလင်းလင်းမြန်ဖြက်လက်သူဖြစ်တတ်တယ်လူငွေကိစ္စဝဝကိုနားလည်ပြီးအကင်းပါသူဖြစ်တယ်နံပါတ်18တင်မဤဘယ်ဘက်သို့မဟုတ်ညာဘက်တွင်မှက်ရှိရင်အချက်ကြောက်အလွန်ကြီးမားတတ်တယ်စိတ်သဘောထားနှုတ်တတ်တယ်ယောက်ျားဖြစ်ပါလည်းနဲ့တခါတရံမိမဆန်သောအပြုတ်မှုနေထိုင်များကိုတွေ့ရတတ်တယ်နံပါတ်19ယောက်ျားတစားထိပ်ဖူးနာမှာမှက်ရှိရင်မိမတို့ရဲ့ချစ်ခင်ဆွေလန်းနှစ်သက်ခြင်းကိုခံရတတ်ပါတယ်ရှစ်လူကြီးများရဲ့အစုံအမိန့်ရမှန်များလေပို့၍အစမ်းထွက်လေဟုဆိုတယ်ထိပ်ဖူးနာမှာမဲ့နှလုံးထက်ပေါ်ရင်အိမ်တော်ဇက်များတတ်တယ်။ဒါစားရဲ့အရင်ပိုင်းမှာမှဲ့ရှိလင်မှဲ့မပါတကယ်သူပင်စွမ်းအားမရှိဘူးမှဲ့ယူရပါမယ်။နံပါတ်20ခြေဘွားလေတဲ့တဲ့မှာမှဲ့ရှိရင်တနေရာတဲ့တွင်အတီတကျမနေရပဲခြေစလုံးအိမ်တိုင်းဘွားဖြစ်သွားလာနေထိုင်ရကဘဝအဆုံးမပျက်စီးတတ်ပါတယ်။နံပါတ်21
ပဲတွမုံညာချစ်ပမှုမှာမဲ့များစွာပါရှိပါကသူရေကောင်ဖြစ်တတ်တယ်တွမုံလူစိုးတမျှဖြစ်တတ်တယ်ဒုဒါလန်စသည်လက်ကရိယာများကိုစောင်းထားတတ်တယ်တက်ခတ်ရေးပညာမှာလည်းဝါဒနာပိုင်ပညာရှင်ဖြစ်တတ်တယ်နံပါတ်20နဲ့ရင်ညွန်းတဲ့မှာမှတ်ရှိရင်သူတော်ကောင်သူမြတ်လောင်းဖြစ်တတ်တယ်တရားဓမ္မနှလုံးသွင်းတတ်တယ်လောကိတမထဇန်တကိုဘက်လည်းလိုက်စားတတ်တယ်တတိမဟိတိတကူများရရှိပေါမြောက်နိုင်ပါれနံပါတ်20ညာဘက်လက်တွင်မှဲ့ရှိပါကငွေကြေးကိုအကြောင်းပြု၍အမှုဖြစ်တတ်တယ်ကက်စီနဲ့သူမိမိကိုယ်ကျိုးတစ်ခုကိုသာချင့်မြင်တတ်သူဖြစ်ပါれနံပါတ်24လက်ဖွားပြင်ရဲ့ဘယ်ညာနာဖက်စလုံးရဲ့အလဲတဲ့တဲ့တွင်ထူးထူးခြားခြားမှဲ့စင်းလုံးပါရှိလင်လူအများရဲ့ကျညိုလေးစားခြင်းခံရသောဖုံးရှင်ကန်ရှင်ပါရမီဖြစ်ပါれမိမတို့ရဲ့မှဲ့တီနီယာဟောနံပါတ်1နှစ်ဖူးပြင်ရဲ့မြကုံးထက်နာမှာမှဲ့လုံးနဲ့ရှိလင်ဂုံဒနာနဲ့ကြော်တော်သောလေအောင်ကြားကိုရတတ်တယ်အိမ်အောင်ဆက်များတဲ့တက်အောင်ကြများထုံကားသည့်မိခင်ဖြစ်ပါလိမ့်မယ်။နံပါတ်1ညာဘက်နှစ်ထင်မြခုံးရဲ့အနီနာပဝန်းကျင်မှာမှဲ့ရှိလျင်ငယ်စဉ်ကဆင်းရဲ၍ကြီးလင်ချမ်းသာတတ်ပါれ။ဦးဇလာကောင်းမယ်။မိမိဩတာကိုနာခံမဲ့လျောင်ကြအားရတတ်တယ်။အလောက်ကင်မှန်တဲ့များဦးစီဦးဆောင်ပြုတ်တတ်တယ်။တက်အောင်ကြမွေပြီးအချိုးပြုတ်တတ်တယ်။နံပါတ်3ထက်နှုတ်ခမ်းသို့မဟုတ်အောက်နှုတ်ခမ်းအနီးတစ်ဝိုက်မှာမှဲ့ရှိရင်မိမိကိုချင့်မြတ်လို့သောယောက်ျားများပြောများတတ်ပါれ။ယောက်ျားများရဲ့နှစ်နှစ်ကကချင့်မြတ်လို့ခြင်းကိုခံရမယ်။မိမိကိုယ်တိုင်လည်းအချင်းနဲ့ပတ်သက်ရင်အစွဲလန်းကြီးတတ်တယ်အစားအသောက်ကောင်းများကိုတူချမ်းနေတဲ့သူဖြစ်တယ်။နံပါတ်၄ဘယ်ပဲပါပြင်မို့ရင်မှဲ့ရှိရင်စိတ်နှူရင်အညာလွယ်တတ်ပါတယ်။တစ်ဖက်သားပြောလာတဲ့စကားကိုမစင်စားဘဲအယုံလွယ်တယ်။ယောက်ျားများရဲ့စိတ်ဝင်စားခြင်းရေးပေးခြင်းကိုခံရတတ်ပါတယ်။နံပါတ်၅ညာဘက်ပါပြင်မို့မှာစပယ်တင်မှဲ့ရှိရင်လူများချစ်ခင်တတ်ပါတယ်။စမ်းအလွန်ပွင့်တတ်တယ်။လျောင်ကျပေါ်တစ္ဆာရှိတတ်တယ်။အလောက်ကန်အစဉ်ပြေပြေအောင်မြင်ကြော်ကြမယ်။ကံကောင်းသူဖြစ်တတ်ပါတယ်။နံပါတ်၆လေဘင်းတွင်မှဲ့ရှိလျင်ချမ်းသာကြွယ်ဝတတ်ပါれ။နံပါတ်9ဘယ်ညာလမ်းမောင်းသို့မဟုတ်ဘယ်လက်ပြညာလက်ပြမှာမှဲ့ရှိလျင်ပင်ပန်းလောက်ကန်စားတော့ခြင်းမပြုရပဲအေးချမ်းချမ်းနဲ့နေထိုင်ရတတ်ပါれ။နံပါတ်10ညာဘက်သားမြတ်သို့မဟုတ်ဘယ်သားမြတ်ပေါ်မှာမှဲ့လုံးထက်ပိုပြီးများစွာရှိလျင်ငယ်စဉ်ကမိဘများရဲ့ဆုပစ်ခြင်းကိုခံရတတ်ပါれ။စီးပွားချမ်းသာတော့လေစိတ်မချမ်းသာစရာဖြစ်တတ်ပါれ။လောဘရမက်ကြီးတတ်တယ်မိုးဆိုးမှဖြစ်တတ်တယ်ကံဆိုးတတ်တယ်ရင်းအလင်းတတ်တဲ့ပုံမှာမှဲ့ရှိလျင်ဥစ္စာပစ္စည်းပြည့်စုံတတ်ပါれ။မိဘအလိုလိုက်အကြိုက်ဆောင်မဲ့လျောင်ကျားကိုရတတ်တယ်။တာကောင်းသမီးကောင်ထုံကားတတ်တယ်။နံပါတ်30မိမရောင်နေတွင်ထင်ရှားသောမှဲ့ရှိပါကရမက်ကျူးတတ်တယ်။မာယာပရိရဲ့များတတ်တယ်။မိမိစိတ်ကိုမထိတ်နှံလျင်ဘွားပြတ်တတ်ပါတယ်။နံပါတ်17မှဲ့ဆွလေပါရှိလျင်ငယ်စဉ်ကဆင်းရဲစေကမူကြီးလျင်ချမ်းသာကြွယ်ဝတတ်ပါတယ်။ကရုံမရဖြစ်တတ်ပါတယ်။လူသိများပြီးထင်ရှားကြော်ကြသောလျောင်ကျားကိုရတတ်ပါတယ်။ညီမစိုးတန်းသောယောက်ျားဖြစ်စေကမူမိမိဩဇာကိုနာခံမိလျောင်ကျားနဲ့ပေါင်ဖက်နိုင်တာဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးသွားတာကတော့အမျိုးသားတွေအမျိုးသမီးတွေမှာအကျိုးကြသာမကတစ်ကိုယ်လုံးမှာပါရှိတဲ့မှဲ့တွေရဲ့အတိတ်နိမိတ်လက္ခဏာအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။